Premier League ပွဲစဉ်28စနေညပွဲစဉ်တွေကိုရှင်ပြိုင်ကစားခဲ့ရမှာအင်းရှင်၃နှစ်ဖြစ်တဲ့ Everton, Bournemouth, Hull City တို့အားလုံးနိုင်ပွဲကိုယ်စီရယူနိုင်ခဲ့ပါတယ်။ Everton အသင်းဟာအဆင်ချင်းကတ်နေတဲ့ West Brom အသင်းကိုအိမ်ခွေမှာ၃ဂိုးပြတ်အနိုင်ယူပြီးအမှတ်ဖြတ်လိုက်ပါတယ်။အဝေးဝင်ဆိုရင်ခက်စပိုင်းစိတ်မချရတဲ့ West Brom အသင်းဟာ Lukaku, Barkley, Mialas တို့ဦးဆောင်တဲ့ Everton တိုက်စစ်ကိုမကာကွယ်နိုင်ခဲ့ပဲဂိုးပြတ်အရှုံးပေးခဲ့ရတာပါ။Everton အသင်းရဲ့ပွဲသိမ်းဂိုးကိုတော့82မိနစ်မှာ Barkley က penalty area ထဲကမတင်ပေးတဲ့ဘောလုံးကို Lukaku ခေါက်တိုက်သွင်းယူခဲ့တာဖြစ်ပါတယ်။ Bournemouth နဲ့ Wigan တို့ရဲ့ပွဲစဉ်မှာတော့အပြန်အလှန်ဂိုးတွေနဲ့အကျိတ်နဲ့ရှိခဲ့ပြီး Bournemouth အသင်းက3ဂိုး2ဂိုးနဲ့အနိုင်ရခဲ့ပါတယ်။ဒီပွဲမှာ Bournemouth အသင်းက penalty 2ချိန်တိုင်းလွဲချော်ခဲ့ပြီး1998နောက်ပိုင်းမှာ penalty 2ချိန်လွဲချော်တဲ့ပထမဆုံး Premier League အသင်းဖြစ်လာခဲ့ပါတယ်။ပွဲအစ9မိနစ်မှာပဲ Bournemouth တိုက်စစ်မှုဂျိုရှုအာကင်းကပန်နရီလွဲချော်ခဲ့ပြီးတိမ်မကြခင်မှာပဲဝါဆန်တိုက်စစ်မှုအန်တိုနီယိုရဲ့ဥဆောင်ကိုခွင့်ပြုခဲ့ရပါတယ်။ဒီပွဲမှာဟက်ထရစ်သွင်းယူနိုင်ခဲ့တဲ့ဂျိုရှုအာကင်းကတော့ပရီးမီယာလီဂ်မှာဟက်ထရစ်သွင်းနိုင်တဲ့6ဦးမြောက်နော်ဝေကစားသမားဖြစ်လာပါတယ်။တန်ဆင်းစုံတွေကဟာစီဒီအသင်းကလည်းအိမ်ခွင့်မှာရုံးကန်ကစားခဲ့ရပြီးဆွမ်စီအသင်းကို2ဂိုး2ဂိုးနဲ့အနိုင်ရခဲ့ပါတယ်။ဟာစီဒီအသင်းအတွက်ဂိုးတွေကိုနီယာစီက69မိနစ်58မိနစ်တွေမှာသွင်းယူခဲ့ပြီးဆွမ်းစီအသင်းအတွက်ခြေပါကိုတကူကိုတော့နောက်ခံလူမော်စင်က67မိနစ်မှာသွင်းယူခဲ့တာဖြစ်ပါတယ်။